မင်္ဂလာပါအခုအနောက်မှာမြင်တွေ့နေရတဲ့ဘကိုးပူတာကိုကျွန်တော်ရောက်နေတာပဲဖြစ်ပါတယ်ဒီပူတာကနေပြီးတော့ DMU ပင်ရထားကိုစီးပြီးကျွန်တော်နေပြီးတော့သွားမှာပဲဖြစ်ပါတယ်ခင်ဗျာလက်မှတ်ကတော့ကျွန်တော် online ကနေကိုယ်တိုင်ဖြတ်ယူတာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်လက်မှတ်ဖြတ်တဲ့ပုံစံကတော့မနေ့ဖန်သွားမှာကိုခုမျိုးည7:00ဝန်းကျင်မှာဆိုရင်ကျွန်တော်သူ့ရဲ့ website မှာဝင်ပြီးတော့ဖြတ်ယူတာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့အထက်တန်းကိုရတော့တာပဲဖြစ်ပါတယ်ခင်ဗျာပထမတန်းကတော့အထက်တန်းထက်ခုံရေးအတွက်များတဲ့အတွက်ကျွန်တော်တို့အချိန်မျိုးဝေတကူဖြတ်ဖို့ရမှာပဲဖြစ်ပါတယ်ရန်ကုန်နေပြီးတော့ယထာကတော့တနေ့ကို၄စီးထွက်တယ်ကိုကျွန်တော်သိထားတာပဲဖြစ်ပါတယ်ခင်ဗျာခုကျွန်တော်စီးမဲ့ယထာကတော့ရန်ကုန်ကနေမန္တလေးကိုသွားတဲ့ယထာပဲဖြစ်ပါတယ်ဒုမဲ့မဲ့ပဲကျွန်တော်ကနေပြီးတော့မှဆင်းမှာဖြစ်တဲ့အတွက်နေပြီးတော့ထိပဲကျွန်တော်လက်မှတ်ခပေးရတာပဲဖြစ်ပါတယ်ခုဆိုရင်ကျွန်တော်ဘကိုးပူတာကိုယထာမထွက်ခင်တနာကြီးကြိုပြီးတော့ကျွန်တော်ရောက်နေတာပဲဖြစ်ပါတယ်ခင်ဗျာညတော့ကကျွန်တော်ဖြတ်ထားတဲ့ QR ကိုကောင်တာမှာပြပြီးတော့ကောင်တာကနေတစ်စင်းကျွန်တော်ကိုလက်မှတ်စစ်ထုတ်ပေးတာပဲဖြစ်ပါတယ်ဒီယထာတော့ရန်ကုန်နေဖတ်ပါပြီးမော်မြန်ကိုတွားတဲ့ယထာပဲဖြစ်ပါတယ်ကျွန်တော်ယထာတော့9နာရီဝဲသွားမှာပဲစိုက်တော့ပဲဖြစ်ပါတယ်ညခုကျကျွန်တော်ယထာကိုစောင့်နေတာပဲဖြစ်ပါတယ်ကျွန်တော်ကနေပြီးတော့သွားမှာဆိုတော့ကျွန်တော်စီးရမယ့်ယထာဟိုပတ်ချမ်းစင်းကြံပေါ့နော်အဲကြောင့်ကျွန်တော်ဒီယထာကုန်းကျော်တရားကနေဟိုပတ်ချမ်းကိုကူးမှာပဲဖြစ်ပါတယ်ခဏတော့မော်မြိုင်ကိုသွားမှယထာဟိုးရှေ့ကိုရောက်သွားပါပြီပါတယ်ကျွန်တော်ကတော့ယထာကိုဒါ15နှစ်ကြာမှပဲပထမအဆုံးချိန်ပြန်စီးဖြစ်တာပဲဖြစ်ပါတယ်နောက်ဆုံးစီးခဲ့တာတော့ကျွန်တော်2017ပေါ့နော်အဲ့တုန်းဆိုကျွန်တော်ဒီနေပြည်တော်ကနေကျွန်တော်မော်မြိုင်ကိုသွားတဲ့ယထာပဲဖြစ်ပါတယ်အဲ့တုန်းကဆိုကျွန်တော်ကဒီကျောင်းကနေအိမ်ပြန်လာပေါ့နော်အဲ့ဒါပထမအဲ့ဒါနောက်ဆုံးစီးခဲ့တဲ့နေထားပဲဖြစ်ပါတယ်လောင်းလေးကကျွန်တော်အဲ့ကိုဝိုင်းတယ်ပေးတာပဲဖြစ်ပါတယ်哎呀，你那个在哪里？哎，就是这喏。对那个。7C。ကျွန်တော်ပုံနံပါတ်က 7C ကိုဟုတ်တယ်။ဝါကျေးဇူးပြုတဲ့နားဆင်ပါစေ။ခရီးတဲ့နားဆင်လိုက်ပါတော့ရခိုင်မှာဘိုးပူတာမှထွက်ခွာလာပြီဖြစ်ပါတယ်။ We have careful attention please. The train is going to depart from the Bogor station. The next station is Pune. It takes around an hour and 37 minutes from Bogor to Pune station. ဒီယထာကဒါကျွန်တော်ရဲ့ပထမဦးဆုံးစီးဘူးတဲ့ယထာပဲဖြစ်ပါတယ်သူရဲ့တန်ပြတ်မှုကလုံးဝ perfect ကျွန်တော်က10 out of 10ကိုကျွန်တော် recommend ပေးပါတယ်ဗျဒါပေမဲ့လက်မှတ်ဝယ်ရတဲ့အနေထားမှာနည်းနည်းတော့ကိုကအားစားရမှာပဲဖြစ်ပါတယ်ယထာအိတ်ကွန်းဆိုရင်တော်တော်လေးကိုအေးပါတယ်အစတုန်းကကျွန်တော်နည်းနည်းပူအိုက်တာပေါ့အခုမှပဲချမ်းတဲ့အတွက်ကျွန်တော်ကြောပုတ်အိမ်မှာပါပါတယ်ဒီအပြင်ကနွေးထဲကိုကျွန်တော်ထုတ်ပြီးတော့ post ရတဲ့အနေထားပဲဖြစ်ပါတယ်ကေကိုကချမ်းတက်တာပဲဖြစ်အေးတယ်မခံနိုင်ဘူးဆိုရင်တော့ကျွန်တော်အနွေးထဲကိုစောင့်ထားတင်တဲ့အနေထားကိုဆိုရပါမယ်ဒါတော့ကျွန်တော်ကအေးကြိုက်တဲ့ထဲမှာပါတယ်ဆိုပေမဲ့အခုကျွန်တော်တော်တော်လေးကိုကျွန်တော်အေးတယ်လို့ခံစားပြီးကျွန်တော်အနွေးထဲထားဖို့ရတဲ့အနေထားပဲဖြစ်ပါတယ်ဒါတော့ကျွန်တော်ဘိုးကဖေးဆိုင်မှာ coffee ဝယ်ထားတာပဲဖြစ်ပါတယ်ကျွန်တော်ကတော့ coffee တမားဆိုတော့ coffee တစ်နေ့ကိုတစ်ခါအနည်းဆုံးတောက်လိုက်ရမှာပဲစစ်ချင်တယ်ရှိတယ်ကျွန်တော်ယထာပေါ်မှာနေပဲစာစားဖို့အတွက်ဒီသက်ဆိုင်ရာဝန်ထမ်းတွေကကျွန်တော်အချိုရည်တွေမုတ်တွေပြီးတော့ဒီရန်တွေလာပြီးတော့ရောင်းတာတော့ရှိတာပေါ့နော်ကျွန်တော်ကတော့ဒီရန်
တပူဝယ်လိုက်တာပဲဖြစ်ပါတယ်ဒီရင်ရန်တပူနဲ့တ िश ူထုတ်ကို4500ပါ9000မလေးကျွန်တော်ပေးလိုက်ရတယ်ပဲဖြစ်ပါတယ်အခုကျတော့ကျွန်တော်နေမေ့သွားတော့ဗောနော်ပေးတော့ပေးလိုက်တယ်အကေကိုကခောက်ဆွဲပြုတ်မကြိုက်ဘူးထမင်းစားချင်တယ်ဆိုပဲထမင်းဝယ်ယူလို့ရပါတယ်ထမင်းကတော့ကျွန်တော်ကကြိုပြီးတော့မှာယူရမှာပဲဖြစ်ပါတယ်ဒီဝန်ထမ်းတွေကကျွန်တော်ကိုထမင်းစားချင်တယ်ဆိုရင်သူတို့ကဒီ order ပါကောက်မှာပဲဖြစ်ပါတယ်ခင်ဗျာထမင်းကတော့ထမင်းကြော်တွေရမယ်ခောက်ဆွဲကြော်တွေရတာပေါ့နော်အဲ့မှာဆိုစုစုပေါင်း၄မျိုးလောက်ရှိပါတယ်ကိုကြိုက်တာ order တင်ပြီးတော့မှာယူလို့ရမှာပဲဖြစ်ပါတယ်ဆိုရင်ဘယ်ချိန်မှရပဲဆိုတော့နေပြီးတော့ဘူတာရောက်တဲ့ခါကျမှပဲသူတို့ကပေးနိုင်မယ်လို့ကျွန်တော်ပြောပါတယ်ဟိုကဘိုက်စာတွေဆိုရင်တခြားငုတ်တွေပါတယ်ဟိုကဝယ်ပြီးတော့စားလို့ရပါတယ်ကိုကျွန်တော်တောင်ငူဘူတာထဲကိုဝင်နေတာပဲဖြစ်ပါတယ်ခင်ဗျာတောင်ငူဘူတာမှာဆိုရင်သူတို့ကပစ္စည်းအတင်ချလုပ်ဖို့အနေထားရှိတယ်ဆိုတော့10မိနစ်လောက်သူတို့ရပ်ပေးမယ်လို့သူတို့ပြောပါတယ်ခင်ဗျာဒီမြင်ကွင်းကတော့ကျွန်တော်ဘိုးလိုင်းကိုကြော်ပြီးတော့နေဘက်ချမ်းကိုရောက်နေတာပဲဖြစ်ပါတယ်ရှေ့မှာမြင်တွေ့နေရတဲ့ကားလမ်းကတော့ရန်ကုန်မန္တလေးလမ်းအောင်ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ပဲခူးကနေစထွက်ကြတဲ့ကမြင်တွေ့နေရတဲ့မြင်ကွင်းတွေထဲကအကြိုက်ဆုံးမြင်ကွင်းတစ်ခုပြောရမှာဆိုဒီမြင်ကွင်းကိုကျွန်တော်အကြိုက်ဆုံးပဲဖြစ်ပါတယ်ခင်ဗျာဟိုအရှိမှဆိုရင်ကျွန်တော်ရှမ်းရိုးမတောင်တန်းကိုကျွန်တော်မြင်တွေ့နေရတာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်စားတော့ထားတဲ့အစားအသောက်အမိုက်တွေကိုပြစ်ဖို့ဆိုပြီးတော့အမိုက်ပုံစနစ်ကြသူတို့ထားပေးတာပဲဖြစ်ပါတယ်အမိုက်ပုံကတော့ကျွန်တော်အင်တာရဲ့မျက်နှာချင်းဆိုင်မှာသူတို့ထားပေးတာပဲဖြစ်ပါတယ်ခင်ဗျာအခုကျွန်တော်စီးပါလေထားမှာဆိုရင်အင်တာကတော်တော်လေးကိုတန့်ပါတယ်ခင်ဗျာတန့်လုံးဝကင်းစင်ပါတယ်ခင်ဗျာအဓိကတော့ကျွန်တော်ခီးသွားတွေစီကန်းရှိဖို့ပဲအရေးကြီးတာပေါ့နော်အရေးစီကန်းမရှိဘူးဆိုရင်ဘာပဲတန့်နေတဲ့ပစ္စည်းအရာကိုစနာမီနဲ့ပစ္စည်းသွားမှာပဲဖြစ်ပါတယ်ခင်ဗျာပြီးတော့ဦးဇာကြီးကိုရောက်ပါပြီစီးရတာပဲတတ်တာရှိပါတယ်ဘာမှကိုတိတ်ပြီးတော့မပြင်မဲဘူးပေါ့နော်အစားကတော့ပြင်မဲနဲ့တက်တော့တာရှိတယ်ရောက်တဲ့အချိန်ကတော့ရောက်တဲ့အချိန်ကတော့တနာကြီး50နဲ့10မိနစ်ပဲဖြစ်ပါတယ်မိနစ်50ပေါ့နော်အချိန်ဝေးကြည့်ကြအဲ့တော့မှမတင်ရပြကျွန်တော်နေပြီးတော့ဦးဇာကြီးပဲဖြစ်ပါတယ်ခင်ဗျာခဏကြာရင်ကျွန်တော်ပတ်ထူပါပါတယ်ရှိမှဆိုရင်အိုးဝေးရှိပါတယ်